မြမရွာစဝင်းတွေကထူးထူးခြားခြားနှဲ့ရွာဆန်ခဲ့တဲ့အနော်ယထာမင်းဟာကဲနေလို့ကျွဲခတ်ခံရတာလားကြာခိုလို့သူများတတ်တာလားအားလုံးပဲမင်္ဂလာပါဒီကနေ့မှာတော့ပထမမြမနိုင်ငံတော်ကြီးကိုတည်ထောင်ခဲ့သူအနော်ယထာမင်းရဲ့ထူးထူးဆန်းဆန်းနှဲ့ရွာဆန်ခဲ့တဲ့အကြောင်းနဲ့ပတ်သက်ပြီးတင်ဆက်ပေးမှာပဲဖြစ်ပါတယ်အနော်ယထာမင်းဟာပကံပြင်ကိုစော့ကြောင်ဖြူမင်းနဲ့မိဖုရားမြောက်ပြင်တီတို့ကတက္ကရာ386ခုနှစ်မှာဖွားမြင်ခဲ့တဲ့သားတော်တူပဲဖြစ်ပါတယ်။ထိနှံရခဲ့တာကတော့ကိုစော့ကြောင်ဖြူမင်းကိုနန်းချပြီးထိနှံဆိုးဆန့်နေတဲ့နောင်တော်စုကတိမင်းကိုအနော်ယထာမင်းဟာမြေစီချင်းတိုက်ပြီးအနိုင်ယူခဲ့တာကနေစတင်ခဲ့တာပါ။ခမဲတော်ကိုပြန်လဲပြီးမင်းပြူဖို့အတွက်တောင်းပန်ခဲ့ပေမဲ့ငါအသက်ကြီးပြီးအမောင်သာမင်းပြူတော်လို့မိန်တော်မူခဲ့တဲ့အတွက်အနော်ယထာမင်းဟာရာဇဘိတ်တေကခံပြီးနန်းတက်ခဲ့ပါတယ်။ဒီလိုအနော်ယထာမင်းဟာပကံပြည့်အရှင်သခင်ဖြစ်လာခဲ့တဲ့အကြောင်းကိုအားလုံးသိထားပြီးသားဖြစ်မှာပါ။ဒါပေမဲ့အနော်ယထာမင်းကြီးနှံ့ရွာဆန်ခဲ့တဲ့အကြောင်းနဲ့အလောင်းကိုဘယ်နေရာမှာမြှုပ်နှံခဲ့လဲဆိုတာကိုတော့သိတဲ့လူအင်မတန်နှေးပါပါလိမ့်မယ်။ဒီတော့အကြောင်းအရာလေးကိုစတင်လိုက်ရအောင်။တမိုင်းဆောင်ဒီမှာရေးထားတာကတော့အနော်ယထာမင်းကြီးနှဲ့ရမဆန်ခင်ပုပ်ပားကိုတွားရောက်ခဲ့တဲ့အချိန်တချို့မှတ်တမ်းမှာကလည်းတရုတ်ပြည်ကအပြန်ကြောက်ဆက်နေဘက်မှာလို့ရေးထားတယ်။တင်းနဲ့ရဲ့အောက်မှာထူးဆန်းတဲ့ဖားအော်တန်ကြားခဲ့ရပါတယ်။ရှာကြည့်လိုက်တော့ဖားဖို့အသေးကိုဖားမကထမ်းပြီးအော်နေရကိုမြင်လိုက်ရပါတယ်။ထူးဆန်းတဲ့အတွက်ဘေးရစီယာနဲ့ပုံနာတွေကတွတ်ချက်ကြည့်ပြီးအနော်ယထာမင်းရဲ့ဇာတာဟာမတန်တဲ့အတွက်မင်းနေပြီးတော့ကိုအ мян ပြန်လာဖို့ရှောက်တင်ခဲ့ကြပါတယ်။ဒါကြောင့်မင်းကြီးလည်းပကံကိုပြန်လာခဲ့ပါတယ်။အနော်ယထာမင်းတရပါဂိတ်တကွာဝကိုရောက်တဲ့အခါမှာမုတ်ဆိုးတယောက်ကစောင့်နေတာကိုတွေ့တဲ့အတွက်အကြောင်းရင်းကိုမေးမြန်းတဲ့အခါမှာအောင်သာရက်မှာကျွဲရိုင်းတကောင်တောင်းချမ်းနေရာကြောင့်နှိမ်နှင်းပေးဖို့ရှောက်တင်ခဲ့ပါတယ်။တိုင်းသူပြည်သားတွေကိုအလေးထားတဲ့ဘရင်ဆိုတော့အချိန်ဆွဲမနေပဲချက်ချင်းပဲကိုရော်တိုင်းတွားရောက်နှင်းနှင်းခဲ့ပါတယ်။ဒါပေမဲ့ကျွဲရဟာတကယ့်ကျွဲစစ်မဟုတ်ပဲအနော်ယထာမင်းတစ်ချိန်ကနှက်တွေကိုနှိတ်ကွတာမကျေနပ်ခဲ့တဲ့ထိမင်းဆောင်နှက်ကကျွဲရောင်ဖန်ဆင်းထားတာပါ။အဲ့ဒီကျွဲကပဲစင်ပေါ်ကအနော်ယထာကိုခတ်လိုက်တဲ့အတွက်နေရာမှာတင်ကန်ကုန်သွားခဲ့ပါတယ်။ဒီလိုကျွဲခတ်တာခံရတဲ့အနော်ယထာမင်းရဲ့ရုပ်လောင်းကိုတော့နှက်ဖွက်သွားတာကြောင့်ပြန်မရဘူးလို့ပြောကြပါတယ်။ဒါပေမဲ့ဒီကနေ့ခေတ်ရဲ့သမိုင်းပညာရှင်တွေကတော့ကျွဲခတ်ခံရလို့အနော်ယထာမင်းနှဲ့ရွာဆန်တယ်ဆိုတာကိုလက်မခံကြပါဘူး။ဘာကြောင့်လဲဆိုတော့တချို့သောသမိုင်းချက်လက်တွေကယုတ်တိမဆန်တာတွေများတဲ့အတွက်လို့သိရပါတယ်။ဥပမာပြောရရင်မုတ်ဆိုးတယောက်အနေနဲ့ဘရင်ကိုတွေ့ပြီးဒါရိုက်တင်းလျှောက်ခွင့်ရဖို့ဆိုတာမလွယ်ကူပါဘူး။ကျွဲတကောင်ကိုနှိမ်နှင်းဖို့အတွက်အနော်ယထာမင်းကိုယ်တိုင်သွားဖို့လည်းမလိုအပ်ပါဘူးအနားမှာကြံစစ်သားမရှိဘူးဆိုရင်တော့မှဘယ်နေရာမဆိုထတ်ချက်မကွာနောက်ကနေရင်လိုက်ပါအမှုတန်းနေကြတဲ့ငထွေယူငလုံးလက်ဖင်နဲ့ညောင်ဦးဖီလူစွမ်းကောင်း၃ယောက်ကတော့မင်းကြီးနားမှာတေးချပေါက်ရှိနေမှာပါနွားအရှင်းတရာကိုတော့တယောက်တည်းထုံပြီးအစွမ်းပြတဲ့ငလုံးလက်ဖဲကိုလွှတ်လိုက်မယ်ဆိုရင်တော့မှအဲ့ဒီကျွဲကိုထုံတောင်းတက်ပေးပြီးအေးစစ်စစ်နှိမ်နှင်းနိုင်မှာပါကျွဲနဲ့စင်ဆိုတာခန္ဓာကိုယ်အနေထားရကွာကြီးပါပြီးတော့စင်ပေါ်မှာရှိနေတဲ့ဘရင်ကိုကျွဲကခုံပြီးခတ်လိုက်လို့ဂျိုဖျားမှအသက်ပြောက်သွားရအောင်အနော်ယထာဟာအရက်ထဲကလူတကာလိုမျိုးခြူချတဲ့သူမဟုတ်ပဲပထမမြန်မာနိုင်ငံတော်ကိုတီထောင်နိုင်ခဲ့တဲ့စစ်ဘရင်တစ်ပါးပါဒီနေရာမှာအငင်းပွားစရာကရှိနေပြန်ပါတယ်။ကျွဲကရိုးရိုးကျွဲမဟုတ်၊နတ်ကျွဲမှုအစွမ်းရှိတယ်။နတ်နဲ့တကာမလဲစားနဲ့လို့ပြောမဲ့သူတွေလည်းရှိနိုင်ပါတယ်။ဒါဆိုရင်မင်းကြီးရဲ့အလောင်းကိုရောအဲ့ဒီနတ်ကျွဲကပဲယူဆောင်သွားခဲ့သလားလို့ပြန်မေးချင်ပါတယ်။မော်ဘီကတဲအင်းကူဆရာတော်ကြီးမင်းခဲ့တဲ့မှတ်စုလေးမှာအနော်ယထာနှဲ့ရွာဆန်တော့ခန္ဓာကိုယ်ကိုနန်းတော်ရဲ့တိဟသနပလင်အောက်မှာကူသွင်းပြီးမြုပ်လိုက်ကြတယ်အခုရရှိတော့မှာပဲတဲ့တဲအင်းကိုဆရာတော်ကြီးကိုယ်တိုင်ပြောခဲ့တဲ့အကြောင်းအရာတစ်ခုလည်းရှိနေပြန်ပါတယ်ဒါကတော့အနော်ယထာမင်းဟာညဘက်မှာဆိုရင်တာမန်အယက်သားတယောက်ရဲ့ပုံစံနဲ့ရုပ်ဖြတ်ပြီးမျိုးရဲကိုလှဲ့ပတ်အကဲခတ်လိရှိပါတယ်တနည်းမှာတော့အနော်ယထာမင်းဟာရုပ်ရည်ယူပကအဖြစ်ချုံမောလာပါတဲ့အမျိုးသမီးတယောက်ကိုမြင်ပြီးသဘောကျသွားပါတယ်
တကယ်တော့အဲ့ဒီအမျိုးသမီးဟာလူလွတ်အပြုအစင်တူမဟုတ်ပဲငကြွေရဲ့ဇနီးတဲ့ဖြစ်နေပါတယ်။ဒါပေမဲ့မြောက်ပွေရဲ့အနော်ယထာမင်းဟာစီးမဆောင်ပဲလင်းရှိမယားအမျိုးသမီးနဲ့ဖောက်ပြန်နေခဲ့ပါတယ်။တခါမှာတော့အဲ့ဒီအမျိုးသမီးရဲ့ခင်ပွန်းဖြစ်သူငကြွေကတီသွားခဲ့ရမှာအနော်ယထာမင်းကိုအဲ့ရပေါ်မှာဓာတ်နဲ့ခုတ်တက်ပြီးအလောင်းကိုနန်းတော်စီပြန်ပိုးလိုက်ပါတယ်။တိုင်းပြည်ရဲ့အရှင်သခင်အနော်ယထာမင်းမြတ်ဟာလင်းရှိမယားကိုကြာခိုးတဲ့အတွက်အသက်ခံရတဲ့ဆိုရင်တမိုင်းမှာခြေဖြတ်မရတဲ့အမဲဆက်တစ်ခုဖြစ်ကြံရင့်နေမှာကြောက်တဲ့အတွက်စစ်သူကြီးတွေကကိုပိုင်ဇလန်းတစ်ပုတ်ဖန်တီးပြီးအဖြစ်ပြက်ဇိုးကြီးကိုဖုံးပြီးခဲ့ကြရပဲဖြစ်တယ်လို့ဆရာတော်ကပြောခဲ့ပါတယ်။ဒါကြောင့်အနော်ယထာမင်းနဲ့ရဆန်သွားခဲ့တဲ့အကြောင်းအရာနဲ့ပတ်သက်ပြီးနှစ်မျိုးကွဲသွားခဲ့ပါပြီ။အနော်ယထာမင်းကန့်ကုန်တာဟာကျွဲခတ်လို့လားကြာခိုးလို့လားဒီတနင်္လာနေ့အဖြစ်ပြက်နှစ်ခုတည်းကဘယ်ရာကယုတ်တိရှိတယ်လဲ။တင်ကိုတိုင်းကရောဒီကြောင်းရံနဲ့ပတ်သက်ပြီးတော့ဘလို့ထင်မြင်ယူဆလဲဆိုတာကို comment လေးထဲမှာမျှဝေပေးခဲ့ပါဦးနော်။အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်။